ရန်ကုန်မြို့ရင်းပြဲဆွဲနေတဲ့ခရီးသည်တင်ယာဉ်တွေကိုဖြတ်ပိုင်းနဲ့မိုင်းအလိုက်ယင်းစည်းကောက်ကောက်ခံတဲ့စနစ်ပြောင်းလဲဖို့ရန်ကုန်တိုင်းဒေသကြီးမော်တော်ယာဉ်လုပ်ငန်းပေါင်းစုံထိန်းသိမ်းရေးကြီးကြပ်မှုဗဟိုကော်မတီကစီစဉ်နေပါတယ်။ဥအားကသတင်းပေးပို့ထားပါတယ်ရှင်။ခရီးသည်တင်ယာဉ်တွေရဲ့လက်ရှိပုံသေးယင်းစည်းကောက်ကောက်ခံမှုစနစ်ဟာခရီးသည်တွေယင်းစည်းကပုံမပေးချေရတာတွေရှိနေတာကြောင့်ကိုလိုစီစဉ်တာပါ။ဒီစနစ်ကိုအကောင့်ထဲဖော်ဖို့တိုင်းဒေသကြီးအစိုးရအဖွဲ့ကိုတင်ပြထားပြီးမကြာမီလနှင်းငယ်တွင်အကောင့်ထဲဖော်သွားမှာပါရင်းပိုင်ရှင်ဒီရင်းလုပ်သားတွေနဲ့ဆွေးနွေးခြင်းခီးစဉ်လမ်းကြောင်းများဖြတ်ပိုင်းခြင်းပုံမှာပြန်လည်သုံးသပ်ခြင်းเนาะကျွန်တော်တို့ကအဲ့ဒီပုံမှာမူတည်ပြီးတော့အတည်ပြုခြင်းနောက်ဖြတ်ပိုင်းစရာများအတည်ပြုခြင်းကိုကျွန်တော်တို့ကဒီနှစ်ပတ်အတွင်းမှာအပြီးဆောင်ရွက်ပါမယ်ပြီးရင်ကျွန်တော်တို့ကဖြစ်ပေါ်လာမှုတွေကိုသုံးသပ်ပြီးတော့ဒါအစိုးရအဖွဲ့သတ်မှတ်ပြီးတဲ့ကာလမှာကျွန်တော်တို့ဒီဟာကိုကျင့်သုံးနိုင်အောင်ဆောင်ရွက်သွားပါမယ်။ခီးတဲ့တင်ရှင်တွေကိုတမိုင်20ချက်9မိုင်100ချက်သတ်မှတ်ပြီးကောက်ခံသွားမှာပါ။ဒါပေမဲ့မိုင်နှုံးများပြတဲ့အချို့ခီးစဉ်တွေဥပမာစုလေတိုက်ကြီးလိုခီးစဉ်တွေကိုတော့9မိုင်100ချက်မဟုတ်ပဲမိုင်နှုံးတွင်းမြင့်သတ်မှတ်သွားမယ်လို့သိရပါတယ်။တချို့ line တွေဆိုဥပမာနော်ဘယ်လိုပဲပြောင်းလဲကောက်ခံအခုလက်ရှိဈေးတိုင်းပဲသွားဖြစ်နေ။ဥပမာဆိုလို့ရှိရင်48အထူးအခုလဲ400နောက်လဲ400ပဲသူရတယ်။ဒါပေမဲ့ तू ကဘာရှုံးသွားမလဲ။ခင်ဗျား200ကောက်ကောက်ခြင်းမရဘူး100ပဲရ။ဖြတ်ပိုင်းတိုင်းမဲ့ခင်ဗျားသွားအခုလဲ400ပဲနောက်ပြောင်းလဲ400ဥမာ189ဟဲ့လား BN line အခုလဲ200ပဲနောက်ကောက်လဲ200ဒါပေမဲ့ तू ကကောက်ခံလို့တော့100ရတဲ့အတွက်ဂျားထဲမှာကျွန်တော်တို့ကသူ့အပိုင်းတွေကို short ချပြစ်မယ်ကျဲကျဲစီးလို့ရအောင်မယ်ခရီးတဲ့ဘက်ကရပ်တည်နိုင်အောင်လုပ်ဒါကိုကျွန်တော်တို့လုပ်ထားတဲ့အနေဒါရှိပါခုလိုပြောင်းလဲဖို့စီစဉ်တဲ့စနစ်မှာခီးတဲ့တွေအနေနဲ့လက်ရှိရင်းစည်းကနှုံတာထက်ပုံမပေးချေရတာမျိုးမရှိအောင်နှုံတာမျှတအောင်ဆောင်ရွက်သွားမယ်လို့လဲမတ်တပ်ဘဟုကပြောပါတယ်ကျွန်တော်အာကာပါ